了吗？好，明白吗？是。OK 吧，要是都写到不及格呗。对，你说嘛，对。好。啊，你那不努力，努力点，这里啊，你至少有图片的，啊，你做不？好。啊，你看了，大家啊，对面的，对面的，木森林的，啊，保密要特别大嘛，喏，对啊，地窑啊，啥比较大，密码那个嘛，啥皮克的呀，嘛，喏，对面的，哎。ဒီတမီးရဲ့ range drop စီရဲ့တကယ်တမီးနဲ့အတူတူလိုက်ပြီးတော့ဒါလူတန်းကျင်တဲ့တမီးရဲ့ range drop စီနဲ့အတူတူပေါ့နော်ဒါအစားအရင်ဆုံးတမီးကိုစုထားရောရှိတယ်ဒါပေမဲ့အခုလောလောဆယ်အရင်ဆုံး10သိန်းကိုဒါ webagi စီအောင်မှာအရင်ဆုံးသွားပြီးတော့လူပစ်တယ်အပလီရှင်နောက်ထပ်ပြီးတော့ဒီလကုံအခုပဲလကုံနေပြီးဆိုတော့ဒါ April 10နေ့မှာပေါ့နော်အဲသွားပြီးတော့လူဖို့တော့ရှိပါတယ်လူကိုယ်တိုင်တော့မသွားပြဖို့ပေါ့နော်ဘာလို့ဆိုတော့ဒါယောဂချင်းနေရရအောင်ပေါ့နော်အားကြောင့်မလို့အဲဒါကိုစားပဲသွားပြီးတော့လူပေးပါတယ်တမီးရဲ့ range drop စီတွေကဟုတ်ကဲ့ပါအဲ့ဆိုကိုပိတ်တက်တရားပြောလို့ဆိုချင်ကိုထူးလို့ပဲဆိုတော့ကိုဝင်ရတယ်သူတို့ကလည်းလောက်ပါတယ်လို့ live ပါလို့တော့ပြောကြတယ်ဟုတ်ဟုတ်တယ်အဲ့တော့ဒီလိုဖန်စီရတာတဲ့ပေါ်ဘယ်လိုမျိုးဖန်စားလဲဟုတ်အရင်ပြောရပါဘူးလဲဆိုတော့တမီးကအရင်ဆုံးစပြီးတော့တသိန်းအရင်ထည့်လိုက်တာပေါ့နော်ဒါတမီးလူမယ်ပေါ့နော်ဒါမဲ့ဟိုအရင်တော့အဲ့လိုမျိုးကြီးဟိုကြီးကြီးရဲ့အဲ့လိုမျိုးလောက်ဖို့စိတ်ကူးမရှိဒါမဲ့အကုန်လုံးကလည်းလိုက်ပြီးတော့အနောက်ကနေပြီးတော့အော်ဟိုဟိုလူကဘလောက်ပေါ့အများကြီးထဲလူတွေလည်းရှိတယ်လို့အဲ့လိုနည်းနည်းနဲ့အဲ့လိုမျိုးအများကြီးဖြစ်သွားတာပေါ့နော်အဲ့လိုမျိုးဆိုတော့တမီးရဲ့ interview အရင်အားလုံးကျေးဇူးတင်နေပြီးတော့တမီးကိုဆက်ပြီးတော့လည်းဒါတခြားအလူလေးတွေပေါ့နော်နောက်ပိုင်းလို့ရှိကြလို့ရှိရင်လည်းအဲ့လိုမျိုးပေါင်းဝင်နေတဲ့ interview ရှိလို့ရှိရင်လည်းအားလုံးဖိတ်ခေါ်ပါရစေဟုတ်ကဲ့ပါတို့ကဒီမျိုးတွေလည်းဒီပါကလည်းအရင်ဆုံးပဲဟုတ်ဟုတ်ဒီတော့ကလည်းဒါဘာသာရေးနဲ့ဟုတ်ဟုတ်ဘာသာရေးဆိုတော့အဲ့တော့ဘာသာရေးရတဲ့အကုန်လုံးဖြစ်လာရင်းနှီးရအောင်ပါလို့ပြုလဲပါတိုင်းလည်းပြည်တမီးဘာသာရေးနဲ့ပတ်သက်ပြီးတော့အများကြီးလို့ဖြစ်တယ်ငငယ်တုန်းကဆိုလို့ရှိရင်အဲ့လိုမျိုးသမီးတရားစခန်းကိုပေါ့နော်အဲ့လိုမျိုးရန်ကုန်မှာမဟုတ်ဘူးအဲ့လိုမျိုးမန္တလေးမှာသမီးအိဟိုမိုးကုတ်ဟိုဓမ္မရန်တီစီရတော့ဒါပုံမဦးသူနန္ဒာစီမှာတရားစခန်းပေါ့နော်အဲ့လိုဆေးရဲ့စခန်းတို့ပါဝင်မှုတယ်ပြီးတော့အဲ့လိုမျိုးအိမ်မှာနေလို့ရှိရင်လည်းအဲ့လိုမျိုးဟိုအရင်တော့ကလည်းအဲ့လိုမျိုးငငယ်လေးတည်းရပေါ့နော်အဲ့လိုမျိုးသမီးကိုအဲ့လိုအချီမင်စီရတော့ရပေးထားတယ်အဲ့လိုမျိုးပတိရပါအဲ့လိုမျိုးစိတ်တယ်သမီးကအဓိကစိတ်ငြိမ်အောင်လို့ပေါ့နော်ငငယ်လေးတည်းရလည်းအဲ့လိုမျိုးအဲ့ရအဲ့လိုမျိုး stress ကြီးပြီးပြီးတော့အဲ့လိုမျိုးမကြိုက်ဘူးသမီးငငယ်လေးကအဲ့လိုမျိုးဘာသာရေးလုပ်လို့ရှင်အဲ့လိုမျိုးစိတ်ငြိမ်မဲ့ပြီးတော့ကိုယ့်အကိုတိမ်းချုံနိုင်မလို့သမီးယုံကြည်တယ်အဲ့ကြောင့်မလို့အမြဲဘာသာတရားကိုလည်းဂန်ဆိုင်နဲ့လူဖြစ်အောင်ပေါ့နော်အဲ့လိုမျိုးအလှူတန်းတွေလုပ်တယ်ဒါသမီးရဲ့ဟိုဘာသာရေးဆိုလို့ရှင်ကဒါသမီးဘဝတန်ရမှာဟိုဒါနေပရောက်ဖို့ပေါ့နော်အဲ့လိုမျိုးအဓိကလူတွေလောက်ကြာပေါ့အဲ့လိုမျိုးသမီးကတော့အဲ့ဒီအတွက်ပဲပေါ့နော်ဟိုနေမမရောက်ရင်တော့မှကိုပြုတ်ခဲ့တဲ့ကုသိုလ်နဲ့နောက်ဘဝဒါကောင်းတဲ့တခုဖြစ်လာမှာပေါ့နော်အားကြောင့်သမီးကအဲ့လိုမျိုးယုံကြည်ထားတဲ့အားကြောင့်မလို့အလူလေးလောက်ဖြစ်တယ်ဘာသာတရားကိုလောက်ပါတယ်ဟုတ်ကဲ့ပါဗေမယောကိုယ့်ရဲ့ပညာခြေလေးရတယ်ပေါ့ဆွတ်ဆွတ်တော့ဖို့တခုပေါ့ဟုတ်ဖို့ဖင်ရတော့ပါရှိတယ်အဲ့လိုလေရောဗေမယောဘယ်လိုစိတ်ဓာတ်ကောင်းလဲမမယောတော့အဓိကတော့ဟိုသမီးကကြတော့ပတ်ဆံအဲ့လိုမျိုးကင်တာမရှိဘူးဒါမမယောပဲအဲ့လိုမျိုးဝေးအဲ့လိုမျိုးခွဲချမ်းပြီးရပေါ့နော်အခုဒါသမီးရဖန်နေပေးတဲ့ဟိုအဲ့လိုမျိုးဒီငွေနေတော့ပေးတယ်လို့မျိုးဆိုလို့ရှိရင်မမေကအဲ့လိုမျိုးပေါ့ဒါကတော့ဒါအခွေအတွက်ဒါအခွေအတွက်ကလည်းအခုယောဂအခြေအနေနဲ့ဆိုတော့မလုပ်ဖြစ်သေးဘူးပေါ့နော်အဲ့လိုမျိုးမလုပ်ရသေးဘူးဒါပေမဲ့သမီးကိုအခုသမီးလောလောဆယ်လှုပ်ရှင်တဲ့ဟာလေးဆိုရင်တီးနဲ့အခုသမီးစကားပြောနေပြီဆိုတော့ဒါသူတခြင်းအတွက်ဒါတက်တက်ပေါ့နော်လှူခြင်းနဲ့ဆိုလို့ရှိရင်လည်းသူကအဲ့လိုမျိုးအဲ့လိုအလှူကြီးမဟုတ်ပေမဲ့အဲ့လိုမင်းမင်းနဲ့တမီးကဘယ်လိုလဲဆိုတော့တနေနေသွားလိုက်တယ်အဲ့မှာဟိုဖုံဖုံအဲ့လိုဖုံဖုံနေပါလေမွေးနေပဲဖြစ်ဖြစ်ဘယ်လိုပဲဖြစ်ပေါ့နော်အဲ့လိုဖုံဖုံနေပါလေတွေ့လို့ရှင်အဲ့လိုမလှူလိုက်တယ်အဲ့လိုတသိန်းနှစ်သိန်းအဲ့လိုမျိုးပေါ့နော်အဲ့လိုမင်းမင်းကအဲ့လိုမျိုးနေဘက်တီမှာဆိုလို့ရှင်လည်းအဲ့လိုမျိုးလှူတယ်ပြီးရင်ဖျားတွေပါရောက်လို့ရှင်လည်းလှူတယ်ပေါ့နော်အဲ့လိုမျိုးတက်တက်ကြီးခွဲထားတော့မရှိဘူးဒါပေမဲ့တမီးအတွက်တော့အများနဲ့ဟုတ်တယ်ကြုံရင်ကြုံလို့လှုပ်ဖြစ်ပါတယ်ဟုတ်ကဲ့ပါဒါဆိုရှင်လို့ရှိကြရတာပမာကဟုတ်ဒီရဟုတ်ပမာကကော်လာ item လောက်ကတော့ကြာလို့ဆိုတော့ပြန်လောက်ကတဲ့ခါပါကိုတော့ပါတယ်ခက်ခဲရှိတယ်ကိုကျင်းတဲ့တိုက်တာထီတော့လောက်တယ်ဒီသမီးရဲ့ရုပ်ရှင်ကဒါသမီးဆယ်တန်းပြီးတော့ဒါပထမအဆုံးရုပ်ရှင်ကားလေးပေါ့နော်ဒါချစ်ကင်သာမော်ယုံမှာသမီးတရုပ်ဆောင်ဒါသမီးပိုင်းရတော့ပြီးသွားပြီပေါ့နော်ဒါတခြားပိုင်းရတော့လည်းဂျန်နီရဲ့အဲ့လိုမျိုးဆိုတော့သမီးခက်ခဲတာမျိုးတော့မရှိဘူးရုပ်ရှင်ကဘာလို့လဲဆိုတော့ငငယ်တော့ကကြတော့ကလေးတယောက်ဆောင်ဒါပေမဲ့ကြီးလာတော့လေဒါတယောက်ဆောင်ပဲပေါ့နော်ကလေးတယောက်ဆောင်နဲ့တယောက်ဆောင်နဲ့ဟိုရွယ်ပဲกว่าပါပေါ့အဲ့လိုမျိုးဆိုတော့ item ကတော့သူမြငငယ်လေးတွေကအဲ့လိုလေအရင်အဲ့လိုမလုံနိုင်ဘူး item အရင်မလုံနိုင်ဘူးမလုံနိုင်ဆိုတော့အဲ့လိုမျိုး heavy set တွေပါလေဆိုရင်သူမြနဲ့မရပါဘူးဆိုတော့သူမြအဲ့လိုမျိုးနည်းနည်းအေးလဲအေးတယ်ငိမ့်နဲ့ငိမ့်တယ်ငငယ်လေးတွေကအဲ့လိုမျိုးဆိုတော့ဟိုမမရင်ရွတ်တော့ပါလို့ဆိုရင်အရင်သူတို့လည်းလုံနိုင်တယ် heavy drama တွေရတယ်သူမြကြောက်အဲ့လိုမျိုးမရအောင်မရအောင်ဆိုတော့ကိုကလည်းအဲ့လိုမျိုးမလုံရရပါတော့ငငယ်တော့ကြောက်အေးစစ်စစ်နေရဆိုတော့အဲ့လိုမျိုးအငိမ့်ဆက်ဆိုရင်သူမြပူရတယ်ဒါပေမဲ့အဲ့လိုဘုံမကားတော့ဘာလို့မှလည်းအဲ့လိုမျိုးပြိတ္တတရားအဲ့လိုမျိုးအာကောင်းတယ်ပေါ့နော်အခုဆက်ရိုက်လို့ရှိရင်လည်းမစိုးရိမ်နဲ့ပေါ့တမီးနဲ့မစိုးရိမ်ဘူးဒါပေမဲ့နည်းနည်းတော့
ဘယ်လိုမလဲတချင်းဆိုတဲ့ဘက်ကိုပဲတော့ဟိုအဟိုအာယုံဆိုင်လိုက်တော့ဒီဘက်ကိုနည်းနည်းဆိုနည်းနည်းတော့ဟို excited ဖြစ်တယ်အဲစိတ်လှုပ်ရှားတယ်ဒါပေမဲ့အဆင်ပြေပါတယ်တမီးအဲ့လိုမျိုးဦးကျထိုင်နေလဲအဲ့လိုမျိုးအတူတူရိုက်ရရောအရင်အဆင်ပြေတယ်ပြီးတော့တခြားတမီးရဲ့အာစီနီယာကြီးတွေပေါ့နော်ဒါဦးနာကြီးဆိုလို့ရှင်လဲဒါတမီးရဲ့ဒုတိယမြောက်ကားလေးဖြစ်တယ်ဆိုတော့အာတမီးနဲ့အရင်အဆင်ပြေရဲ့အဓိကတော့ director နဲ့လည်းအဆင်ပြေရဲ့ပြီးတော့ anime တင်စာဦးတို့ဒါဟိုအများကြီးပေါ့နော်အဲ့လိုမျိုးတရုတ်ဆောင်ရတာတမီးအရင်အဆင်ပြေခဲ့ပါတယ်ဦးကျထက်ကကိုကတွေ့တော့ဆိုတော့အဲ့ဒါဘာတော့ပါဆို host နေလဲပြရတယ်ဟုတ်ဒီမှာတော့ပဲတရုတ်ဆောင်နေတဲ့ဦးကျထက်တယ်ဟုတ်ဟုတ်ဦးဆောင်ဆောင်တယ်ဟုတ်ကျွန်တော်ကတော့ကြည့်ကြည့်ရတယ်ဟုတ်သူတို့ကဘာလို့တရုတ်ဆောင်ရတဲ့ခါပေါ့လေတရုတ်ဟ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 ိုဦးကျထက်အောင်နေရကြတော့တမီးနဲ့အသက်ရနည်းနည်းလေးဟာရယ်ပေါ့နော်ဘာလို့ဆိုတော့တကယ်ကိုယ့်ရဲ့အကိုကြီးအရွယ်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးဖြစ်နေတော့ဒါပေမဲ့အဲ့ကားထဲမှာကြာတော့တမီးကနည်းနည်းလေးဒါတမီးကဇက်လန်လေးပါတယ်ဆိုတော့ဟိုအဲ့လိုမျိုးတရုတ်ဆောင်ရတဲ့အချိန်မှာသူနဲ့တူတရုတ်ဆောင်တဲ့အချိန်မှာတမီးကကြောက်တာတော့မဟုတ်ဒါပေမဲ့တခုခုအမားလုတ်ပြီးမလားပေါ့နော်အဲ့လိုမျိုးစိုးရင်စိတ်တော့ရှိတယ်ဒါပေမဲ့ချွတ်ချွတ်မွတ်မွတ်နဲ့ပဲအဲ့လိုမျိုးအမားအကြီးတွေမလုံးမိဘူးအဲ့လိုမျိုးတရုတ်ဆောင်ကလည်းအဆင်ပြေတယ်ပြီးတော့အရန်ကြီးမရင်းနီးအဲ့တော့ကလည်းအရန်ကြီးမရင်းနီးဘာလို့ဆိုတော့ဒါသူကကြာတော့ host ဖြစ်တယ်တမီးကကြာတော့ဒါပြန်ပွဲဝင်နေဖြစ်တယ်အဲ့လိုမျိုးဆိုတော့ဒါပေမဲ့အမြဲတွေ့နေရပါပေါ့နော်ဒါဒီ၃လလုံးဝဒီအမြဲတွေ့နေရတော့ခင်ခင်မင်မင်တော့ရှိတယ်အဲ့လိုမျိုးဟိုအခေါ်ပြောရှိရဲဆိုတော့ရရတာပို့ပြီးတော့အဆင်ပြေသွားပါဘောနော်အစိမ့်တတက်ကြီးထက်စားလို့ရှိရင်ဟုတ်ဒီကကဘုတို့အတွက်ဟိုထူးခြားတဲ့ကားလို့လည်းထားတယ်ဒါဘုတို့ကဆက်ကဲဟုတ်ရိုင်းမြတ်တယ်နေဟုတ်ဘုတို့ပေါ့ဟုတ်ဘာလို့ခိုင်မင်းရတယ်ဟုတ်ဒီကားကိုကိုယ့်ရဲ့ဘလို့စက်ပေါင်းလေးဆက်လက်ချက်အာအဓိကတော့ဒီကားလေးကဒါတမီးရိုက်မာကအဓိက driver ကဒါဥရတာဖြစ်တယ်ဒါသူဆိုရင်မုံစဲကားမှာတမီးအရန်ကြိုက်ခဲ့ရပေါ့ဒါအဲ့တော့ဆိုရင်တမီးကရုပ်ရှင်ကိုအရန်ချစ်တယ်တမီးကရုပ်ရှင်ရိုက်ရတာတဲ့အဲ့လိုရုပ်ရှင်ကြည့်ရတာလည်းအရန်ဝါသနာပါတယ်မြန်မာကားရယ်ဆိုတမီးအဲ့လိုအရန်ကြည့်ရပေါ့နော်အဲ့လိုမျိုးဆိုမုံစဲတော့ဆိုလို့ရှိရင်တမီးအဲ့လိုမျိုးဥနေတို့ကြိုက်တာလည်းပါတယ်ဒါပေမဲ့အဲ့ဒါ driver ရမှာဆိုတာသိကြရဆိုပြီးတော့သူ့ကိုအရန်ကြိုက်ခဲ့ပြီးတော့မတ်တမုံမြင့်မတ်တမုံမြင့်ကကြတော့အာသူ့ငငယ်လေးကအဲ့လိုမျိုးလေဟိုအဲ့လိုအငိမ်ဆက်လေးနဲ့အရန်တရုတ်ဆောင်နိုင်တယ်အဲ့လိုမျိုးဆိုအရန်ကြိုက်တယ်ဒါပေမဲ့သူနဲ့ဒီကားထဲမှာတူတူဒါတရုတ်ဆောင်ရမယ်ပြီးတော့ဟိုဘယ်လိုမှမတကယ်ဝိုင်းရင်ပေါ့နော်သူရှင်နဲ့အဲ့လိုမျိုးအနုပညာရှင်ဖြစ်တယ်ပြီးတော့ဒီကားထဲမှာပါဝင်တဲ့အနုပညာရှင်တွေကလည်းဒါဥကျော်ရဲအောင်လို့ပြီးတော့ Great Alin အောင် Great Two အောင်ပေါ့နော်အဲ့လိုမျိုးသမီးနဲ့ကတွေ့ရမဲ့သူတွေကဟိုနေ့ကလည်းသမီးရောအဲ့လိုမျိုးပေါ့နော်ဟိုဒီဟာဖြစ်သွားတော့အဲ့ဒီကအမန်တကယ်စရိုက်နေပါပြီသမီးကဒီ April လတဲ့ကိုရိုက်ဖို့ပေါ့နော်သမီးအစင်းကဒီမှာမပါသေးဘူးပေါ့ဒါပေမဲ့သမီးကဟိုမရိုက်လိုက်အောင်ပေါ့နော်သမီးကဘာမှမရိုက်လိုက်ရမယ်လည်းအဲ့လိုမျိုးပေါ့အဲ့ကြောင့်မလို့ဟိုနောက်ကိုရွှေ့ထားရတယ်ရက်ကိုဒါပေမဲ့အဲ့ကားလေးကပြည့်တက်နေလဲကြိုက်မယ်လို့ထင်တယ်သမီးကိုယ်တိုင်လည်းအဲ့ကားလေးအတွက်အရန်စိတ်လိုရှာနေပါတယ်အရန်ရခုနေပါတယ်ဒီကားလေးရိုက်လို့ရှိရင်လည်းအားလုံးဘယ်လိုလဲ surprise ဖြစ်မှာပါတော့ဘောကဟို idol တော့ပါလားမတ်တမောကသမီးအိတ်ငငယ်တော့ဆိုအဲ့လိုမျိုးငငယ်တော့မဟုတ်အဲ့ချစ်လာသားတော့အမုန်းတော့ဘာလို့လဲမှဆိုသူအရန်ကြိုက်ခဲ့တယ်ပြီးတော့ဘယ်မှာမလဲသူအရက်အမောင်းနဲ့အဲ့လိုပုံစံကအဲ့လိုမျိုးလေသမီးကြိုက်တဲ့အဲ့လိုမျိုးထောင်ကောက်ကောက်နဲ့အဲ့လိုမျိုးဆိုတာလေပြီးတော့အရန်လည်းချောတယ်ချောပြီးတော့အဲ့လိုမျိုးဘလမအေးသမီးကိုယ်တိုင်ကလည်းအဲ့လိုအေးဆိုလို့သမီးကလည်းအဲ့လိုအေးစစ်စစ်တီတီငင်ငင်တဲ့သူတွေကိုကြိုက်တယ်အဲ့လိုမျိုးဆိုတော့သူ့လည်းငယ်တုန်းကကြိုက်ခဲ့တယ်အခုလည်းအတူတူတွဲပြီးတော့ဒါဇလန်ဒီရုပ်ရှင်တကားထဲမှာပါဝင်တရုပ်ဆောင်ရမယ်ဆိုတော့အရန်ကျင်းနေပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဒီအလုပ် item ပေါက်ပွဲ item အနေနဲ့ဟုတ်ကဲ့ဘောကြသမီးကအဲ့လိုမျိုးလေးဟိုစကားအရန်မပြောဘဲနဲ့အဲ့လိုမျိုးလှုပ်ရတဲ့အဲ့လိုမျိုးပေါ့နည်းနည်းပြောမျက်လုံးနဲ့အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးတွေပို့ပြီးတော့အရန်ငိုပြီးတော့ heavy drama ပေါ့နော်အဓိကအဲ့ဒီဟာတွေဆိုလို့ရှိရင်တမန်ငငယ်လေးတွေကလည်းတိတ်မလုတ်ခဲ့ဘူးအဲ့လိုမျိုးနည်းနည်းအဲ့လိုမျိုးနှုတ်လို့ရရအေးစစ်ဒီငယ် character တွေပဲလုတ်ခဲ့တာဆိုတော့လေအခုဒါရိုက်ခဲ့တဲ့ကားကြတော့အလေအလက်ပဲဘာမှဟိုအရန် heavy လည်းမဟုတ်ဘူးအရန်လည်းမပေါ်ဘူးအခုနောက်တကားကျတော့နည်းနည်းလေးတော့ဒါ heavy ဖြစ်မယ်လို့တမီးအတွက်ပေါ့နော်ဒါ challenge တစ်ခုဖြစ်မယ်တမီးအကောင်းဆုံးလုပ်ရင်လှုပ်တလောက်ပြည့်တက်တွေဘယ်လိုပြောမလဲပေးတဲ့အတိမပြူခြင်းကိုတမီးခံရမယ်လို့တမီးထင်ပါတယ်အဲ့ကားတော့ pre-production ကိုဝင်ခဲ့သေးလားတမီးတော့ဘောဒါအဲ့ဒီ motor ထုံးကဟုတ်ဟုတ်အတမီးကအဲ့အဲ့ကားအတွက်လေတမီးကအဲ့မှာဟိုသူတို့မရိုက်ခင်မှာတမီးတို့ဟိုအဲ့ idea နေပေါ့နော်တင်ပေးမယ်အဲ့လိုမျိုးပေါ့ကြိုပြီးတော့ preparation အတွက်ပြင်ဆင်မဲ့အချိန်မှာတမီးကစာမွေးနဲ့သွားတိုက်တယ်တမီးကစာမွေးကအဲ့18ရက်နေရနေပြီးတော့25ဆိုတော့သူတို့ကဒါအဲ့ခြေထဲမှာ
ကားသွားရိုက်တော့မှာပေါ့နော်သူမျိုးနေမှာသွားရိုက်ရမှာဆိုတော့ဒါပေမဲ့အဲ့ကားလေးကိုအခုဒီချိုင်းမှာပေါ့နော်သူမျိုးအားနေတဲ့အချိန်မှာတော့တမိဒါလေးကိုအရင်မျိုးတနာထွန်းစီမှာသွားပြီးတော့တင်မို့တော့ရှိတယ်ပေါ့ဆိုတော့အခုလောလောဆယ်တော့ဒါဇညွန်းကိုဖတ်နေပါတယ် script ကိုတေချာလေးဖတ်တယ်ပြီးတော့ကိုယ် character ကဘယ်လိုမျိုးလဲအဲဘယ်ဘယ်အရွယ်လောက်လဲပေါ့နော်အဲ့ဒီဟာကိုဘယ်လို state သွင်းရမလဲဆိုတာလေးကိုအဓိကတမိလေ့ကျင့်နေပါတယ်ဟုတ်ဘုဒ္ဓကရကဟောဒီဂီတာနဲ့ရုပ်ရှင်ပေါ့ဒါပေမဲ့ကိုကပို့ပြီးတော့ဦးစားပေးသေးတယ်ဖြစ်တယ်တခါလေးကြာတယ်။တမီးကတော့အဆူပါပဲအဆူပို့ပြီးတော့အာတာတယ်အားလေးတကယ်တာတယ်ဘာလို့ဆိုတော့ရုပ်ရှင်ကတမီးကဒီတိုင်းငငယ်တော့ကြာတော့ဘယ်လိုစလဲဆိုတော့ရုပ်ရှင်ကဒါဒါရိုက်တာဦးမျိုးမင်းပေါ့နော်မမဦးမျိုးမင်းရင်းနှင်းပြစ်ကတမီးကိုအဆူပြိုင်ပွဲမှာတွေ့ပြီးတော့ကလေးတယောက်ဆောင်နေနဲ့ခေါ်တာအဲ့တော့တမီးကအဆူကစတယ်ဒါပေမဲ့ရုပ်ရှင်တဲ့ကိုတမီးကအဲ့လိုမျိုးလေးရောက်လာပါပေါ့နော်ဒီရုပ်ရှင်နဲ့ဒါဆိုတာအမှုပညာတွေကဆက်ဆက်မှုရှိနေတာကိုအဲ့လိုမျိုးဆိုတော့ရောက်လာတဲ့အချိန်မှာအော်ရိုက်တာအဆင်ပြေတယ်တမီးကလည်းတကယ်ရုပ်ရှင်ကိုအရန်ကြိုက်တာပေါ့နော်အရန်ရုပ်ရှင်ကိုအရန်ကြိုက်တဲ့လူဖြစ်တော့ပြန်ရရနဲ့အကလေးတယောက်ဆောင်နေအရန်ထွားသွားတော့မြန်ဖြစ်လိုက်တော့အခုပြန်ရရဆိုတော့အရန်လည်းဝမ်းတာတမီးကိုခေါ်ပြီးလို့လည်းတမီးကအရန်ကျေးဇူးတင်တယ်ပြီးတော့ကာရက်တာနဲ့လိုက်မဲ့ဟာလေးတွေကိုတမီးကိုခေါ်ပြီးရတမီးအသက်အရွယ်နဲ့အရန်မြင့်နေမဲ့ဟိုအရန်ဘယ်လိုမဲ့ romantic ဖြစ်တဲ့အဲ့လိုမျိုးကားတို့ဘာလို့ဆိုလို့ရှိရင်တော့အရန်အသက်ထက်အဲ့လိုမျိုးပေါ့ရုပ်ကလည်းအရန်တိတာလေအဲ့လိုမျိုးဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးဆိုတော့ဒီအသက်အရွယ်နဲ့လိုက်တဲ့ကာရက်တာလေးလေဖြစ်တယ်ပေါ့နောက်ထပ်ကန်းလန်းတာတော့အခုချိန်မှမရှိသေးဘူးဒီကားတော်မှစာပရဲရသေးပေါ့နော်ဒုတိယကားတော်အဲ့လိုမျိုးဆိုတော့အရန်ဟိုစိတ်လို့ရှာနေဒီကားရိုက်ဖို့လေပေါ့နော်စိတ်နေနေတော့ဟိုစိတ်မကောင်းဖြစ်တာပေါ့နော်ဘာလို့ကိုဒီလရဲမှာရိုက်ရမယ့်ကားလေးဟာနည်းနည်းအချိန်ကပြောလို့မရဘူးပေါ့နော်ဒီယောဂါအကြောင်းဟုတ်တယ်ဘယ်လောက်ထိသွားမယ်ဆိုတာမသိသေးတော့လေဟုတ်ကဲ့ပါအဲ့ဆိုတော့ဟုတ်အာတမီးရောအခုဒါပြန်ပွဲကလေးရောအခုချိန်မှာရောရုပ်ရှင်နေဒါရိုက်မယ်ဆိုတော့လေအားလုံးကအရန်ပြောကြရပေါ့နော်ဘာလို့ဆိုတော့တမီးတို့ပြန်ပွဲတော့လည်းအာသူကအရန်ကိုရစီကျင်ကြတယ်ဒါပေမဲ့အခုချိန်မှာသူတို့အရန်ဒီလိုမျိုးအောင်မြင်မှုအရန်မရရင်တော့မှဒါရုပ်ရှင်ရိုက်ရတယ်ဆိုတော့လေဒါအခွင့်အရေးပဲလေနော်အဲ့လိုမျိုးဆိုတော့တမီးကလည်းငယ်တဲ့ကတေးဥဆောင်လုပ်တာတီးကြတော့အကုန်လုံးကရန်ဝမ်းတာတယ်အဲ့ကြောင့်မလို့တမီးကလည်းအားလုံးအတွက်အကောင်းဆုံးကျူးစားပါမယ်လို့တမီးကိုဆက်ပြီးတော့အားပေးကြပါအောင်ရုပ်ရှင်တွေထွက်လာလို့ရှင်လည်းအားပေးကြပါအောင်လို့ပြောချင်ပါတယ်ရှင်ကျေးဇူးပါ